COVID ကာလအတွင်းမှာရွေးကောက်ပွဲကျင်းပဖို့အတွက်စီစဉ်တာကအတိုက်ခံပါတီတွေအတွက်မဲဆွယ်စည်းရုံးရမှာအခက်အခဲဖြစ်စေတယ်လို့နိုင်ငံရေးပါတီတွေကဝေဖန်ပါတယ်။ဒီသတင်းကိုဇေယျချမ်းအေးပေးပို့ထားပါတယ်ရှင်။ ဒီလိုတို့ရွေးကောက်ပွဲကော်မရှင်ကလာမယ့်နိုဝင်ဘာလမှာသူရွေးကောက်ပွဲကျင်းပဖို့အတည်ပြုထားတာပါကျွန်တော်23ရက်နေ့ကရန်ကုန်မြို့မှာကျင်းပတဲ့နိုင်ငံရေးပါတီတွေနဲ့ကိုယ်စားလှယ်လောင်းတွေလိုင်းနာရမယ်ကျင်းဝင်လက်မှတ်ရေးထိုးပွဲမှာတော့နိုင်ငံရေးပါတီတွေကကိုဗစ်ကာလအတွင်းရွေးကောက်ပွဲကျင်းပမှာကိုဝေဖန်ခဲ့ကြပါတယ်မဲဆွယ်စည်းရုံးနဲ့နေရာမှာအာလာယပါတီအန်ဒီကအသာစီးရယူထားပြီ
nè là sôi ào sôi ào rồi cũng mà mày sôi ào nè là tiếng Anh mình để cái lemon tea cái rau lúa mày cái rau mà sao bị nếp xoài này cái rau mà cô thấy lâu tiền tôi làm được rồi để cái lemon tea cho tôi cháu ta ăn cái rau nè để luôn để cái lúc để chín mà thì lúc ấy cũng biết này thì nhà sắp cho mà bây giờ cũng sôi ào được sôi ào bị thuốc toa mày sôi gì ta bảo lâu không được rồi ăn cái rau này lúc khuya rồi vậy ta lúc toa mày cái bao ลุลับปีเตียเมตตาเรยุคกบวยဖြစ်ဖို့ဆိုရင်ยุคกบวยမတန်ငယ်ကာလမှာနိုင်ငံရေးပါတီအားလုံးအတွက်မျှတာတဲ့အခြေအနေနဲ့အခင်းချင်းဖြစ်ဖို့လိုတယ်လို့ပြည်သူပါတီကဆိုပါတယ်ဒီလိုအခြေအနေမှာยุคกบวยကျင်းပဖို့ပြည်တော်သူยุคกบวยကော်မရှင်ကဆုံးဖြတ်လိုက်တာဟာမမျှတာဘူးလို့ပြည်သူပါတီကဆိုပါတယ်ဒီတော်သူยุคกบวยကော်မရှင်ကိုနိုင်ငံရေးအခုလိုအခြေအနေမျိုးยุคกบวยကျင်းပမယ်ဆိုတော့မျှတာတဲ့ย
အရက်ဖဲပွေပြီးပါမယ်ဒီရေပောက်ပဲကိုသူများအောင်ကောက်ကူးပေးတဲ့သူကအာနာပိုင်ဖွဲ့ပြီးပါမယ်ဒီအားလုံးနဲ့ဆက်ဆက်ခုနိုင်ပြီးမှကရေပောက်ပွေကိုဒီနေ့ကျင်းပါမယ်ဘလို့ကျင်းပါမယ်ဆုံးဖက်တဲ့လေကျွန်တော်ပါတီတယ်အဲ့လိုရက်ဒီလိုဝေဖန်တာတွေရှိနေတာနဲ့ပတ်သက်ပြီးပြည်ထောင်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌကပန်လိုက်မှုမရှိဘဲရွေးကောက်ပွဲကိုကျင်းပသွားမယ်လို့ဆိုပါတယ်။ဝေဖန်နေတာတွေဟာတဦးချင်းစီရဲ့သဘောထားသာဖြစ်ပြီးပြည်သူ့ဆန္ဒနဲ့ရွေးကောက်ပွဲရလဒ်တစ်ထပ်တည်းကြောင်းဆောင်ရွက်သွားမယ်လို့ဆိုပါတယ်။ဝေဖန်ဒီလိုမျိုးတွေကိုလည်းလက်ခံနိုင်ပြီးတော့တော်တော်ကြီးရှိပါတော့။အဲ့လိုအခြေအနေရှိနေဆိုရင်တော့ဆရာတို့ရဲ့အခြေအနေကပဲဒီမှာကျွန်တော်တို့ကတော့အဲ့လိုလုံးဝဖြည့်ဆည်းမှုတို့လုံးဝလုံးဝဆိုတော့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ဟာဇွန်လ29ရက်နေ့ကျရင်နိုင်ငံရေးပါတီအားလုံးနဲ့ရန်ကုန်မြို့မယ်လီယာဟိုတယ်မှာတွေ့ဆုံပြီးဆွေးနွေးတာတွေပြုလုပ်သွားမှာပါ။နိုင်ငံရေးပါတီတွေကတော့ COVID-19 ကြောင့်မဲဆွယ်ဆေးရုံးတဲ့နေရာမှာအခက်အခဲရှိတာကိုတင်ပြဆွေးနွေးဖို့ပြင်ဆင်နေကြပါတယ်။ကျွန်တော်ကဇေယျချမ်းရေးပါ။